ကလီဇောပါဒီကနေ့မက်ရှလာ21ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဘူတိတော်မှာပြုလုပ်တဲ့ဆန္ဒပြပွဲဟာစစ်ကောင်စီထိန်းချုပ်ထားတဲ့နေမြေမှာစစ်ကောင်စီကလုခိုင်းတာလို့ရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခကပြောတဲ့သတင်းအင်ပိုင်ရှင်တွေစစ်ပေးရှောင်နေကြတဲ့အချိန်ကျောက်ဖြူမျိုးကပြင်ဖြူမော်ပိုက်စိတ်မိလောင်ပြီးနေအလုံး60ကျော်ပျက်စီးဆုံးရှုံးသွားရဆိုတဲ့သတင်းနဲ့တန်တွေးတောင်ကုတ်ကြားကတောင်တန်းတွေကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲခဲ့တဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဘူတိတော်မှာပြုလုပ်တဲ့ဆန္ဒပြပွဲဟာစစ်ကောင်စီထိန်းချုပ်ထားတဲ့နေမြေမှာစစ်ကောင်စီကလုခိုင်းတာလို့ရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူဥခိုင်ဒုခကနရင်းစရာသတင်းဌာနကိုပြောပါတယ်ဟုတ်ကဲ့ပါခင်ဗျာခုဒီဘူတီတော်မှာလုပ်တဲ့ဆန္ဒပြပွဲကသူတို့အကြမ်းဖက်စစ်ကောင်စီထိန်းချုပ်ထားတဲ့နေမြေမှာစစ်ကောင်စီကလုခိုင်းတဲ့ဆန္ဒပြပွဲပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီလက်ထက်မှာသူတို့ကိုထောက်ခံတဲ့ဆန္ဒပြပွဲကလွဲပြီးတော့တခြားပြည်သူသဘောထားဆန္ဒဖော်ထုတ်တဲ့ဒီဆန္ဒပြပွဲမျိုးလုပ်လို့မရပါဘူး။လုံးလို့ရှိရင်တော့ဒီသူတို့ပြစ်ခတ်ရှေမှုန်းတာဖမ်းဆီးတာပဲလုပ်မှာပေါ့နော်ဒါကတော့ရှင်းနေတဲ့ကိစ္စပဲဗုဒ္ဓတော်မျိုးမှာစစ်ကောင်စီကဒေတာရင်းကမွတ်စလင်ကျေးဝတာတွေကိုရခိုင်တပ်တော်အေအေကိုဆန့်ကျင်တဲ့ပိုစတာတွေစိုက်ဘိုးတွေကိုကင်ဆောင်ဆန္ဒပြခဲ့တာလို့ဒေတာခန့်တွေကဆိုပါရီအဲ့ဒီဆန္ဒပြပွဲကိုမက်ရှလာ19ရက်နေ့ကဗုဒ္ဓတော်မျိုးပေါ်ကလမ်းမတွေပေါ်မှာစစ်ကောင်စီတဲ့ရဲ့အဆောင်ရှောက်တွေနဲ့ပြုလုပ်ခဲ့တာလေးဖြစ်ပါတယ်နောက်ပြီးလူမျိုးရုံးတက်ဖြတ်တာကိုခံထားရသူတွေကသူတို့ကိုယ်တိုင်စစ်ကောင်စီဘက်ကရက်တီတာဟာတမိုင်းမှာအဆိုးရွားဆုံးလုပ်ရဖြစ်တယ်လို့လေဥခိုင်သူခါကပြောဆိုလိုက်ပါတယ်မြမပြည်သူတရားလုံးဒီစစ်အာဏာရှင်အောက်ကလွတ်မြောက်ရေးရဖို့အတွက်ကျွန်တော်တို့ဘဝတွေအသက်တွေသွေးတွေရွှေတွေဟိုမျက်ရည်တွေနဲ့ဒီအရင်နှီးပြုတ်ပြီးတော့တိုက်ပွဲဝင်နေကြတဲ့အချိန်မှာမကြခင်ကမှဟိုဆရာနာရှင်တွေရဲ့လူမျိုးတုံးတက်ဖြတ်မှုခံခဲ့ရတယ်ဆိုတဲ့သူတွေကသူတို့ကိုအဆုလိုက်ပြုံလိုက်တက်ဖြတ်ခဲ့တဲ့လူသားသမားတွေဖက်ကတွားရောက်ရက်တီတယ်ဆိုတာကတော့ဒါတမိုင်းမှာဆိုးဝါးဆုံးသစ္စာဖောက်မှုဖြစ်ပါတယ်တစ်ဖက်မှာသူတို့ရဲ့အနာဂတ်ကံကြမ္မာကိုသူတို့ကိုယ်တိုင်အဆုံးဖြတ်ပေးတာလေးဖြစ်ပါတယ်ဘူတီတော်နဲ့မောင်တော်မြို့နေရီဟာမွတ်စလင်အများစုနေထိုင်တဲ့မြို့နယ်တွေဖြစ်ကြပြီး2019ခုနှစ်ကပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့နေမြေရှင်းလင်းရေးစစ်ဆင်ရေးအတွင်းလူမျိုးရုံးတပ်ဖြတ်မှုတွေကိုကျူးလွန်ခံခဲ့ရတယ်လို့ဆိုပြီးလူပေါင်း9သိန်းလောက်ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုထွက်ပြေးသွားခဲ့ကြပါတယ်။ကျောက်ပြူမျိုးကပြင်ဖြူမော်ပိုက်စိတ်မှာမနေ့ကနေ့လီပိုင်းကမီးလောင်မှုဖြစ်ပွားပြီးနေအလုံး60ကျော်မီးလောင်ပျက်စီးသွားတယ်လို့သိရပါတယ်။အဲ့ဒီပြင်ဖြူမော်ပိုက်စိတ်ကဒေသခံတွေဟာတိုက်ပွဲဖြစ်ပေါ်လာမှာကိုစိုးရိမ်လာကြောင်းနေအိမ်တွေကိုစွန့်ခွာပြီးစစ်ပေးချောင်နေတဲ့အချိန်မှာမိလောင်ခဲ့တာဖြစ်ပါတယ်။အဲ့ဒီပိုက်စိတ်မှာနေအိမ်ပေါင်း60ကျော်ရှိတဲ့အထေက3အိမ်လောက်ပဲမိမလောင်ပဲကြံခဲ့တာကိုတွေ့ရတယ်လို့တွားရောက်ကြည့်ရှုခဲ့တဲ့ဒေသခံတယောက်ကနရင်းစရာကိုပြောပါတယ်။အဲ့ဒီပိုက်စိတ်ကနေအိမ်တွေဟာကျူးကျော်နေအိမ်တွေလို့ဆိုပြီးစစ်ကောင်စီကဖိရှားခိုင်းထားတဲ့နေအိမ်တွေဖြစ်ပါတယ်။နောက်ပြီးပြင်းဖြူမော်ရက်ွက်အနားမှာစစ်ကောင်စီတပ်ကတက်ဆွေးထားပြီးတော့မီးမလောင်ခီမက်ရှလာ၁၈ရက်နေ့နဲ့၁၉ရက်နေ့တွေကစစ်ကောင်စီတပ်သားတွေကနေအိမ်ပိုင်ရှင်တွေကိုလာရောက်ချင်းချောက်ပြောဆိုမှုတွေလည်းရှိခဲ့တယ်လို့လေကြောက်ဖြူမျိုးဒေသခံတယောက်ကပြောပါရီမီးလောင်မှုအတွင်ပိုက်စိတ်ကနေအိမ်တွေအပါအဝင်ငါးဖမ်းပိုက်တွေနဲ့ရေခေပူအများပြားပျက်စီးဆုံးရှုံးသွားတယ်လို့ကိုရိုင်းတွားရောက်ကြည့်ရှုခဲ့တဲ့ဒေသခံတယောက်ကပြောပါရီတန်တွင်းနဲ့တောင်ကုတ်ကြားမှာရှိတဲ့တောင်တန်းတွေကိုမနေ့ကမက်ရှလာ20ရက်နေ့ကစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့တန်တွင်းမြို့နေကဒေသခံတယောက်ကပြောပါရီမနေ့ကမက်ရှလာ20ရက်နေ့နေ့လယ်တနားရီအချိန်လောက်မှာတောင်ကုတ်မြို့နေဟုံးပေါက်ကြီးရော်နဲ့တန်တွင်းမြို့နေဒေါ်မြရော်တိကြားကရှီရှောင်းအနာတောင်တွေကိုလေရင်နဲ့ဘုံကျဲခဲ့တာလို့ရွှေလီဒေသခံတယောက်ကပြောပါရီလေရင်နဲ့ဘုံကျဲလို့အလုံးပေါက်ကွေးတန်17ချက်လောက်ကြားလိုက်ရပြီးဂျက်ဖိုက်တာလေး3ချိန်လောက်ဝေးပြန်သွားတယ်လို့သူကပြောပါရီဟုံးပေါက်ကြီးရော်နဲ့ရှီရှောင်းဒေသခံတွေဟာတန်တွေးမြို့နေအစားနဲ့တောင်ကုန်းမြို့နေအစားမှာရှိတာပါအဲ့ဒီနေရာမှာရခိုင်တပ်တော်နဲ့စစ်ကောင်စီတပ်တို့နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားတာရှိမရှိကိုအတည်ပြုနိုင်ဖို့အနီးအနားကကြီးရော်သားတွေနဲ့အဆက်အသွယ်ရဖို့စူးစမ်းခဲ့ပေမဲ့
ตนด้วยเนี่ยตังกงมิวนิรีมาเสร็จตัวเย่พงไลน์รีบจะตังนี่บารีดีกันี่ยาชีทารีรักษาเดือนรีโกตินเซปิกิราบาเสร็จแล้วปีรอปีรีเนี่ยนางเอกาเดือนรีโกเลตินเซปิโดบามีปีรีเดือนเดบอหนีเนกาโรกินปีนี้ก็กรีมิวนี่ใจดงมิวอธิษฐานใจดงมิวหากงกูอภิเษกได้ใครติงไปนางเกบีสกาวซีมิวหามงเนอยาชีเซนียอปาวินชาวเซชาวยาวเลนเนชาอันยักษ์แห่งเกเรลูกินยามยูดาสียงเคียนยูบูฮูกามณีกาตินทุบยันไลปารีสกันติงไต้ปุยมาใจดงมิวอธิษฐานสกาคาเซตงเลอเอาแขนนาบะฮะตงมิวหามูบูมงจีอังจอสุเนอยาชีจีเซนียอปาวิน66ယောက်လက်နက်ရှာအညံ့ခံခဲ့ပြီး17ယောက်သေဆုံးခဲ့က4ယောက်ဒဏ်ရာရခဲ့တယ်လို့ဆိုပါရယ်စခန်းသိမ်းတိုက်ပွဲအတွင်းလက်နက်ရှာအညံ့ခံတဲ့ဗျူဟာမှုနဲ့စစ်သားတွေကိုလူသားချင်းစာနာထောက်ထားပြီးဘေးကင်းလုံခြုံစွာပြုစုစောင့်ရှောက်ပေးထားပြီးတော့ကင်းရမျိုးသားအစီအယုံကစစ်တုံးပန်းဥပဒေနဲ့အညီဆောင်ရွက်နေတယ်လို့ထုတ်ပြန်ချက်မှာပါရှိပါရယ်စစ်ကောင်စီရဲ့ကြိုက်တုံဗျူဟာကုန်းအတွင်းကလက်နက်ခေရန်တွေနဲ့အခြားပစ္စည်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့လည်းဆိုထားပါရယ်စကန်သိန်းတိုက်ပွဲအတွင်း KNL ကင်းရမျိုးသားလူမျိုးရေးတက်မတော်နဲ့တော်လန်ရေးပူပေါင်းတပ်ဖွဲ့ကနေရောက်ကြဆုံးပြီးတယောက်တန်ရာရခဲ့ကပြည်သူတယောက်လေးနင်းမိုင်းထိမှန်တန်ရာရခဲ့လို့ဆိုထားပါရယ်။ဒါ့အပြင်ကရင်ပြည်နေ KNU တက်မဟာ6နေမြေစိုက်တုံမျိုးကစစ်ကောင်စီတပ်ရဲ့မေတ္တယောထစခန်းကုန်းကို KNL နဲ့တောင်ပိုင်းအထူးစစ်စင်ရေးတပ်ဖွဲ့ SOF ပူပေါင်းအဖွဲ့တို့တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်သား50လောက်ထိုင်းနိုင်ငံဖက်ချန်ပိုက်ခလိုင်းရွာဖက်ကိုဆွတ်ခွာထွက်ပြေးခဲ့တယ်လို့ SOF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်နိုင်ငံတကာသတင်းပို့အနေနဲ့ကတော့အင်ဒိုနီးရှားနိုင်ငံမှာအရင်အာဏာရှင်ခေတ်အထူးတပ်ဖွဲ့ဗိုလ်ချုပ်ဟောင်းပရာဘိုဝိုစူပီရန်တိုကိုအရင်ကကျင်းပတဲ့သမရယူရီကောက်ပွဲမှာအနိုင်ရသူအဖြစ်ဗိုဒူးနီကအတီးပြုလိုက်တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြကြပါရယ်တရားဝင်မေးရတွက်မှုတွေအပြီးမှာစူပီရန်တိုကမေးအရေးတွက်အလုံးရဲ့58.600ခိုင်နှုန်းကိုရရှိခဲ့ပြီးဂျာကာတာအုပ်ချုပ်ရေးမှူးဟောင်းအာနီစ်ဘက်ဝီဒန်က24.900ခိုင်နှုန်းနဲ့ဘဟိုဂျာဘာကျွန်းအုပ်ချုပ်ရေးမှူးဂန်ဂျာပရာနူဝူက16.500ခိုင်နှုန်းရရှိခဲ့တယ်လို့အထွေထွေရေးကောက်ပွဲကော်မရှင်ကဗိုလ်ဒူးနေ့မှာကြေညာခဲ့ပါတယ်ဒါပေမဲ့လေဒီရလက်တွေအပေါ်အဓိကပြိုင်ဖက်နှစ်ယောက်ကပြန်လည်စစ်စစ်ပေးဖို့တရားရုံးမှာတောင်းဆိုဖို့ရှိနေတယ်လို့လည်းသိရပါဗျ။အင်ဒိုနီးရှားမှာရွေးကောက်ပွဲအငင်းပေါ်မှုတွေကိုတရားဝင်ရလက်ကြီးညာပြီးနောက်3ရက်အတွင်းဖွေးစည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးမှာတိုင်ကြားကန့်ကွက်နိုင်တယ်လို့ဆိုပါဗျ။ဝီဒူရိုရဲ့ကာကွယ်ရေးဝန်ကြီးအဖြစ်လက်ရှိထမ်းဆောင်နေတဲ့ဆူဗီရန်တိုဟာအရင်လရွေးကောက်ပွဲနေ့ကလေးကရွေးကောက်ပွဲမှာမေအာလုံးရဲ့60ရာခိုင်နှုန်းဒီပါရရှိထားတယ်လို့ကြေညာထားပါတယ်။ရေပန်းစားတဲ့လက်ရှိသမရဝီဒူရိုဟာလက်ရှိဒုတိယသမရတက်တန်းကိုတာဝန်ထမ်းဆောင်ပြီးဥပဒေအရထက်မှန်အရွေးခံဖို့မဖြစ်နိုင်တော့ပေမဲ့သူ့ရဲ့သားဖြစ်သူကိုဒုတိယသမရလောင်းအဖြစ်ရှင်ပြိုင်စေတာဟာဆူဗီရန်တိုအပေါ်ထောက်ခံအားပေးနေတာလို့သုံးသပ်မှုတွေရှိနေပါတယ်ရှင်။နရီဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရယ်။ကျမတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရီဇရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။